ခန်းကြီး29အငယ်1မှ9ဤရွေကဟောရအရ၌သာရဖျားသည်ဣဒေလအမျိုးနှင့်ပြုတော်မူသောဗြိဉ္ဉ်မှတပါမောပပြည်၌မောရှိသည်ထိုလူမျိုးနှင့်ဗြိဉ္ဉ်ပြုစေခြင်းကသာရဖျားမှားထားတော်မူသောဗြိဉ္ဉ်စကားတော်ဖြစ်သည်တဖန်မောရှိသည်ဣဒေလအမျိုးသားအပေါင်းတို့ကိုခေါ်၍သာရဖျားသည်အေဂုတ်ထုပြည်မှဖာရောပြင်၌၎င်းသူ၏ဂျုံအပေါင်းတို့၌၎င်းသူ၏ပြည်တလျှောက်လုံး၌၎င်းတင်တို့မျက်ပေါက်တွင်ပြုတော်မူသည်ဖြင့်ဒီဟုသောကိုမျက်စိနှင့်မြင်သောအလွန်ကြီးစွာသောစုံစမ်းခြင်းအမှုအလွန်ကြီးသောနမိတ်လက္ခဏာထူးဆန်းသောတကူများကိုတင်တို့သည်မြင်ရကြပြီသို့တော်လည်းနားလည်နိုင်သောနှလုံးမြင်နိုင်သောမျက်စိကြားနိုင်သောနားတို့ကိုယနေ့တိုင်အောင်သာဝရဖျားသည်ပေးတော်မူသည်အနှစ်40ပတ်လုံးတင်တို့ကိုတော၌ငါပို့ဆောင်တော်မူပြီတင်တို့အဝတ်တီမဟောင်းမနွမ်းတင်တို့စီးသောခြေနှင်းလည်းမပြတ်တင်တို့သည်မုံကိုမစားစပြည့်နှင့်တည်တည့်ကိုမတောက်ဖဲနေသောကြောင့်ဒါဝရဖျားသည်တင်တို့၏ဖျားသခင်ဖြစ်ကြောင်းကိုသိရ၏တင်တို့သည်ဤအရက်သို့ရောက်သောအခါဟေရှဘုန်ရှင်ဘီယရှိဟုဘာရှန်ရှင်ဘီယဩဂတ်တို့သည်ငါတို့ကိုစစ်တိုက်ခြင်းကထွက်လာသည်ဖြင့်ငါတို့သည်သူတို့ကိုလှုပ်ကြံ၍သူတို့ပြည်ကိုသိမ်းယူပြီးမှရူဘင်အမျိုးဂတ်အမျိုးမနာရှေအမျိုးတဝက်၌ပေးလေ၏တို့ဖြစ်၍တင်တို့ပြုလျာ၌အောင်းနိုင်မီအကြောင်းဤဗြိဉ္ဇကားတို့ကိုစောင့်ရှောက်၍ကျင့်ကြလောအငယ်30မှ39ဒီဖျားသခင်သာရဖျားသည်တင်နှင့်ယနေ့ပြုတော်မူသောတစ္ဆာကိုတင်ဒီခံ၍ဒီဖျားသခင်သာရဖျားနှင့်ဗြိဉ္ဇပြုခြင်းက၎င်းတင်ကိုကိုရောဤလူမျိုးအရာ၌ယနေ့ခံထားတော်မူစေခြင်းခံ၎င်းအထက်ကမိန်တော်မူ၍သင်၏အဖအာဗြဟံဤဆက်ယာကုပ်တို့အားကျင်းဆိုတော်မူသည့်အတိုင်းသင်၏ပြားသခင်ဖြစ်တော်မူစေခြင်းခံ၎င်းတင်တို့အမျိုးနွယ်၏အကဲမှုအသက်ကြီးသူမင်းအရာရှိဣဒရေလအမျိုးယောက်ျားမိမသူငယ်ထင်းခုတ်တော်သူရေခတ်တော်သူမှဆ၍တန်၌ရှိသည်မြတ်သောသူတို့သည်တင်တို့ဖျားသခင်သာရဖျားရှိတော်၌ယနေ့ယံ့နေကြ၏ထိုမှာတပါဤဗြိဉ္ဉ်ဤတစ္ဆာကိုတင်တို့နှင့်သာငါပြုသည်ချက်မကငါတို့ဖျားသခင်သာရဖျားရှိတော်၌ယနေ့ယံ့နေသောသူတို့နှင့်၎င်းငါတို့တွင်ယနေ့မပါသောသူတို့နှင့်၎င်းငါပြု၏တင်တို့သည်အဂရုပြည်၌ပေါင်းဖော်သောသူခရီးသွား၍လမ်း၌တွေ့ကြုံသောလူမျိုးတို့ကိုတင်တို့သိကြ၏တင်တို့၌ရှိသောဆက်ဆုပ်ရင်ရှားပွဲသောတစ်သားယုတ်ထုကြောက်ယုတ်ထုရွှေယုတ်ထုငွေယုတ်ထုတို့ကိုမြင်ကြပြီငါတို့ဘုရားသခင်သာရဘုရားထံတော်မှလွှဲဆောင်ခြင်းသောသဘောရှိလေထိုလူမျိုးတို့၏ဘုရားများထံသို့တွား၍ဝတ်ပြုသောယောက်ျားမိန်းမအဆွေအမျိုးဇုံတယောက်သည်တင်တို့တွင်ပါမည်ဟု၍၎င်းခန်းစွာသောအသည်ဒေါနာကိုတီးတတ်သောအပင်မြစ်တီတင်တို့တွင်ပေါ့မီဟု၍၎င်းထို့သောသောသူသည်ဤချိန်ချင်းစကားကိုကြားသောအခါစိတ်ခိုင်မာသည့်အတိုင်းငါကြည့်၍ရေငတ်ခြင်းအပေါ်၌ရစ်မှူးခြင်းကိုထပ်ဆင့်တော်လဲချမ်းသာရမည်ဟုစိတ်ထဲမှကိုကောင်းချီးပေးမည်ဟု၎င်းစိုးရင်စရာရှိ၏အငယ်20မှ29ထို့သူကိုသာရဖျားနှမျောတော်မူအပြစ်ရှိသည်ဟုထင်လွယ်သောစိတ်အမြတ်တော်အရှိန်မိကိုထွက်၍ဤကျမ်းစာ၌ရေးထားသောအမင်္ဂလာရှိသမျှတို့သည်ထိုသူအပေါ်မှာတည်နေကြလိမ့်မည်။ဒါဝရဖျားသည်လည်းသူ၏အမိကိုမိုးကောင်းကင်အောက်၌ခြေတော်မူလိမ့်မည်။ဤပညာတိကျမ်းစာ၌ရေးထားသောဗြိဉ္ဉ်အမင်္ဂလာရှိသမျှတို့နှင့်ညီထိုသူကိုဣသရေလအမျိုးနွယ်အပေါင်းတို့အထက်ကဒါဝရဖျားနှုတ်၍အပြစ်ပေးဖို့ရန်ခွဲထားတော်မူလိမ့်မည်။သူနေရရ၌သာရဖျားဒဏ်ခတ်တော်မူသောအနာရောဂါဘေးဥပါဒုကို၎င်းသာရဖျားသည်ဒေါသအမျက်တော်ထွက်၍မှောက်လန်တော်မူသောတောတို့မြို့ဂေါမောရမြို့အာဒမာမြို့ဇေပိုင်မြို့တို့ပြိုပြက်ရာကဲ့သို့တပြည်လုံးကိုကန့်နှင့်ပြီးကျွမ်းလွန်သောစားတက်တက်ဖြစ်၍မျိုးစေ့မကျဲအတိအနံမတိမြက်ပင်မပေါက်ကြောင်းကို၎င်းတင်တို့နောက်မှဖြစ်လက်တန်သောတင်တို့အမျိုးသားဝေသောအရမလာသောကဗာမျိုးသားတို့သည်မြင်ကြသောအခါသာရဖျားသည်ဤပြည်၌အပေးချောင်းဤတို့ပြုတော်မူသည်။ဤပြင်းစွာသောအမျက်တော်အရှင်ကအပေတို့နီးဟုလူအမျိုးမျိုးတို့သည်မေးမြန်းကြလျှင်
သူတို့ဘာတို့ကထိုသူတို့ဤဘူဘီတို့ကိုးကွယ်သောဖျားသခင်ဒါဝရဖျားသည်သူတို့ကိုအေဂုဒုပြီမှနှုတ်ဆောင်သောအခါသူတို့နှင့်ဖွဲ့တော်မူသောဗြိဉ္ဇဉ်ကိုသူတို့သည်စွန့်ကြသောကြောင့်၎င်းအထက်ကသူတို့မသိသူတို့အားအဘယ်အရာကိုမျက်မပြေးသောအခြားတစ်ပါးသောဖျားတို့အားဝိပုကိုးကွယ်ကြသောကြောင့်၎င်းဤမည်သောကျမ်းစာ၌ရေးထားသောအမင်္ဂလာရှိသည်များတို့ကိုဤပြည်၌တင့်ရောက်စေခြင်းဟာဒါဝရဖျားသည်အမျက်တော်ထွက်သည်ဖြင့်ပြင်းစွာသောဒေါသအမျက်အရှင်အားကြီးလျက်သူတို့ပြည်ထဲကသူတို့ကိုနှုတ်ပယ်၍ယနေ့တန်ရောင်အခြားတစ်ပါးသောပြည်တို့နှင်ထုတ်တော်မူသည်ဟုပြန်ပြောကြလိမ့်မည်မထင်ရှားသောအရာတို့သည်ငါတို့ဖျားသခင်ဒါဝရဖျား၏အငမ်းတာဖြစ်ပေါ်ပြတော်မူသောအရာတို့သည်ကာလအစဉ်မပြတ်ငါတို့နှင့်ငါတို့သားသမီးတို့၏အငမ်းတာဖြစ်၍ဤပညာတရားစကားအလုံးစုံတို့ကိုစောင့်ရှောက်ရမည်အကြောင်းသည်အခန်းကြီး30အငယ်1မှ30တင့်ရှင်၌ငါထား၍အထက်ဆိုခဲ့ပြီးသမျှသောအရာသည်ဟုသောကောင်းကြီးမင်္ဂလာနှင့်ချိန်ချင်းအမင်္ဂလာတို့သည်တင့်အပေါ်မှတက်ရောက်၍ဒီဘုရားသခင်သာရဘုရားသည်တင့်ကိုနှင်ထုတ်တော်မူရာအပြည့်ပြည့်တို့၌ထိုအရာတို့ကိုအောင်းမေးလျက်ဒီဘုရားသခင်သာရဘုရားထံတော်သို့ပြန်လာ၍ယနေ့ငါမှားထားသည်အတိုင်းတင်နှင့်သားသမီးတို့သည်စကားတော်ကိုစိတ်နှလုံးအကျွင့်မဲ့နားထောင်လျင်ဒီဘုရားသခင်သာရဘုရားသည်တင်ခံရသောတင်းသွာခြင်းအမှုကိုကုံစေမည်အကြောင်းတင့်ကိုတနာသည်ဖြင့်တဖန်ပြန်လာ၍အထက်ကအရရနှင်ထုတ်ရာအပြည်ပြည်တို့မှတင်းယူတော်မူလိမ့်မည်တင်းဤလူအချို့တို့သည်မိုးကောင်းကင်အောက်အဝေးဆုံးသောအရက်တို့နှင်ထုတ်ခြင်းကိုခံရတော်လေထိုအရက်မှတင်းဤဘုရားသခင်သာရဘုရားတင်းယူဆောင်ခဲ့တော်မူလိမ့်မည်ဘိုးဘီတို့ဝင်စားသောပြည်တို့တဖန်ဆောင်ခဲ့တော်မူသည်ဖြင့်တင်းသည်ဝင်စားရလိမ့်မည်ထိုအခါဂျေစုပြုတော်မူပြန်သည်ဖြင့်ဘိုးဘီများတို့ထက်တင်းကိုတာ၍များစေတော်မူလိမ့်မည်တင်ဒီအသက်ရှင်မိအကြောင်းဒီဘုရားသခင်သာရဘုရားကိုစိတ်လုံးအကျွင့်မဲ့ချစ်စေခြင်းဟာတင့်နှလုံးနဲ့တင့်အမျိုးဤနှလုံးအရေးဘုရားကိုလှီးဖြတ်တော်မူလိမ့်မည်ဒီရန်သူဒီဟုသောတင့်ကိုမုန်း၍ညှင်းဆဲသောသူတို့အပေါ်၌လည်းအထက်ဆိုခဲ့ပြီးသောချိန်ချင်းအမင်္ဂလာရှိသည်များတို့ကိုတက်ရောက်စေတော်မူလိမ့်မည်တင်ဒီပြန်လာလျက်သာရဘုရား၏စကားတော်ကိုနားထောင်၍ယနေ့ငါမှားထားသမျှသောပညာတော်တို့ကိုဆောက်ရှောက်လိမ့်မည်တင်းဒီတင်းဤဘုရားသခင်သာရဘုရား၏စကားတော်ကိုနားထောင်၍ဤပညာတိကျမ်းစာ၌ရေးထားသောစီရင်ထုံးဖွဲ့တော်မူချက်တို့ကိုဆောက်ရှောက်လင်၎င်းတင်းဤဘုရားသခင်သာရဘုရားထံတော်သို့စိတ်နှလုံးအကျွင့်မဲ့ပြန်လာလင်၎င်းတင်းပြုလျာ၌အောင်မည်အကြောင်းနှင့်တင်းဤသားသမီးတိရစ္ဆာန်အတိအနံတိုးပွားများပြားမည်အကြောင်းကိုစီရင်၍တင့်အကျိုးကိုပြုစုတော်မူလိမ့်မည်ဒါရဘုရားသည်တင်ဤဘိုးဘီတို့၌အာရဝမ်းမြောက်တကယ်သူတင်၌အာရဝမ်းမြောက်၍တင့်အကျိုးကိုပြုစုတော်မူလိမ့်မည်အငယ်7မှ20ယနေ့ငါမှားထားသောပညာတရားတော်သည်တင်နားမလည်နိုင်သောတရားမဟုတ်တင်နှင့်ဝေးသည်မဟုတ်တရားတော်ကိုငါတို့သည်နားထောင်၍စောင့်ရှောက်မည်အကြောင်းကောင်းကင်တို့အဘယ်သူတက်၍ငါတို့ထံသို့ဆောင်ခဲ့လိမ့်မည်နည်းဟုမေးစီခြင်းကကောင်းကင်၌ရှိသည်မဟုတ်တရားတော်ကိုငါတို့သည်နားထောင်၍စောင့်ရှောက်မည်အကြောင်းပင်လယ်ကိုအဘယ်သူကူး၍ငါတို့ထံဆောင်ခဲ့လိမ့်မည်နည်းဟုမေးစီခြင်းကပင်လယ်တစ်ဖက်၌ရှိသည်မဟုတ်တရားတော်သည်တင်ဆောက်လျှောက်ဖို့ရာတင်နှင့်အလွန်နီး၏တင်ဤနှုတ်၌၎င်းတင်ဤနှလုံး၌၎င်းရှိ၏ကြည်ပါတော်အသက်ရှင်ခြင်းချမ်းသာနှင့်တည်ခြင်းဆင်းရဲတို့ကိုတင့်ရှိမှယနေ့ငါထား၏တင်းသည်အသက်ရှင်၍တိုးပွားမည်အကြောင်းနှင့်တင်းဝင်ဇန်းလက်တန်သောပြည်၌ဒီဘုရားသခင်သာရဘုရားသည်တင့်ကိုကောင်းချီးပေးတော်မူမည်အကြောင်းဒီဘုရားသခင်သာရဘုရားကိုချစ်သည်ဖြင့်နောက်တော်သို့လိုက်၍စီရင်ထုံးဖွဲ့တော်မူချက်ပညာတရားတော်တို့ကိုစောင့်ရှောက်လို့ဟုငါမှထား၏သို့မဟုတ်တင့်တလုံးလွှဲသွားသည်ဖြင့်တင်ဒီနာမထောင်ပဲသူတပားတွေးဆောင်ရာသို့လိုက်၍အခြားတပားသောဖျားတို့ကိုဝှက်ပြုတ်ကိုးွယ်လင်းယော်ဒန်မြစ်ကိုကူး၍ဝင်စားလက်တန်းသောပြည်၌အသက်တာမရှိဧကံအမှန်ပျက်စီးခြင်းသို့ရောက်လိမ့်မည်ဟုယနေ့ငါသိပေ၏
အသက်ရှင်ခြင်း၊သေခြင်း၊ကောင်းချီးပေးခြင်း၊ကျင့်ခြင်းတို့ကိုတင့်ရှင်း၌ငါထားသည်ဟုတင့်တဖက်၌ကောင်းကင်မြေကြီးကိုငါတိုင်တည်၏တို့ဖြစ်၍သင်နှင့်သင်အမျိုးနွယ်သည်အသက်ရှင်ပြီးအကြောင်းနှင့်၎င်းဤဖျားသခင်သာရဖျားကိုချီ၍စကားတော်ကိုနားထောင်သဖြင့်အသက်ရှင်ခြင်းအကျိုးအသက်တာရှိခြင်းအကျိုးကိုပေးတော်မူသောကိုရော့ကိုစီးကပ်မိဝဲမိအကြောင်းနှင့်၎င်းသာရဖျားသည်သင်၏ဘိုးဘေးအာဗြဟံဣဇက်ယာကုပ်တို့အားကျေးဇူးတော်မူသောပြည်၌နေမိအကြောင်းနှင့်ရှင်သောအသက်တရားကိုရွေးယူလို့ဟုဣဒေလအမျိုးအားဟောပြော၏ကံကြီး30နှစ်တအငယ်1မှ8တဖန်မောရှိသည်တွား၍ဣဒေလမျိုးသားအပေါင်းတို့အားဟောပြောသည်ကငါသည်ယနေ့အသက်120ဆေပြီတင်တို့ရှိမှထုတ်ဝင်ခြင်းကနောက်တဖန်မတတ်နိုင်ဒါရဖျားကလည်းတင်သည်ယော်ဒန်မြစ်ကိုမကူးရဟုမိန့်တော်မူပြီးတင်တို့၏ဘုရားသခင်ဒါရဖျားသည်တင်တို့ရှိမှကူး၍ထိုပြည်သားအမျိုးမျိုးတို့ကိုဖျက်ဆီးတော်မူသည်ဖြင့်သူတို့နေရာကိုတင်တို့ဝင်စားရကြလိမ့်မည်ဒါရဖျားအမိန့်တော်အတိုင်းယောရှုသည်လည်းတင်တို့ရှိမှကူးရလိမ့်မည်ဒါရဖျားသည်လည်းအာမောရိရှင်ပြင်ရှိဟုန်နှင့်ဩဂါတို့၌၎င်းဖြစ်စည်းတော်မူသောသူတို့ပြည်၌၎င်းပြုတ်တကဲ့သို့ထိုပြည်သားအမျိုးမျိုးတို့၌ပြုတ်တော်မူလိမ့်မည်။ဒါဝရဖျားသည်သူတို့ကိုတင်တို့၌အတော်မူသည်ဖြင့်ငါမှားထားသမျှသောပြည်ညတ်တို့အတိုင်းသူတို့၌ပြုတ်ရကြလိမ့်မည်။အာယူ၍ရဲရင်ရှိကြလောမစိုးရင်ကြနှင့်သူတို့ကိုမကြောက်ကြနှင့်ဒါဝရဖျားသည်တင်တို့ဖျားသခင်ဖြစ်၍တင်တို့နှင့်အတူကိုယ်တိုင်ကြွတော်မူပြီးတင်တို့ကိုစွန့်တော်မူမူပြစ်ထားတော်မူမူဟုဟောပြော၏တဖန်ယောရှုကိုခေါ်၍တင်းဒီအာယူ၍ရင်ကြီးရှိလောအကြောင်းမူကားဒါရတ်ဖျားသည်ဤလူတို့အားပေးခြင်းကဘူဘီတို့အားချိန်ဆတော်မူသောပြည်တို့တင်းဒီသူတို့နှင့်အတူတွား၍အမွေခံစေရမည်တိရှိမှဒါရတ်ဖျားသည်ကိုယ်တိုင်ကြွ၍တင်းနှင့်ရှိတော်မူလိမ့်မည်တင်းကိုစွန့်တော်မူမူပြစ်ထားတော်မူမူမစိုးရင်နှင့်စိတ်မပြတ်နှင့်ဟုဤဒေလာမျိုးသားအပေါင်းတို့ရှိမှပြောဆို၏အငယ်ကူမ73ဤပညာတရားကိုမောရှိသည်ရေးထား၍သာရဖျား၏ဗြေညင်တစ်တာတော်ကိုထံသောလေဝိသားယေပရဟိမြဣဒေလာအမျိုးအသက်ကြီးသူအပေါင်းတို့၌အပ်၍ပါထားသည်ကခုနှစ်နှစ်ဆိပ်၍ဂျုံမြန်းကိုလွှတ်ခြင်းကချိမ့်ချက်သောနှင့်တကင်းနေပွဲခံခြင်းရောက်မှတင်တို့၏ဖျားသခင်သာရဖျားရွေးကောက်တော်မူလက်တန်းသောအရက်တွင်ဤတွင်လာအမျိုးသားအပေါင်းတို့သည်ရှေ့တော်၌ကိုကိုပြခြင်းကလာကြသောအခါဤပညာတရားကိုထိုပရိသတ်အပေါင်းတို့ရှေ့မှဖတ်ယူရမည်။ယောက်ျားမိန်းမသူငယ်များတဲခုသောတပန်းအမျိုးသားများတို့သည်ကြား၍နားလည်သဖြင့်သင်တို့၏ဘုရားသခင်သာရဘုရားကိုကြောက်ရွံ့၍ဤပညာတရားစကားအလုံးစုံတို့ကိုစောင့်ရှောက်စေခြင်းကပရိသတ်တို့ကိုစုဝေးစေကြလော။သူတို့ပြုလင်နားမလဲသေးသောသူငယ်တို့သည်ကြားသဖြင့်သင်တို့သည်ယော်ဒန်မြစ်ကိုကူး၍ဝင်စားလက်တန်သောပြည်၌နေသည့်ကာလပတ်လုံးသင်တို့ဖျားသခင်သာရဖျားကိုကြောက်ရွံ့စေခြင်းကသင်ကြားလိမ့်မည်ဟုမှားထားသည်အငယ်၁၄မှ23သာရဖျားကလည်းသင်သည်တရားသောအချိန်ဤပြီးယောရှုကိုခေါ်၍ပရိသတ်စည်းဝေးရာတဲတော်သို့ချဉ်းကပ်လောသူကိုငါမှားထားမည်ဟုမောရှေအားမိန့်တော်မူသည့်တိုင်မောရှေနှင့်ယောရှုသည်တွား၍ပရိသတ်စည်းဝေးရာတဲတော်သို့ချဉ်းကပ်ကြ၏။ဒါဝရဖျားသည်တဲတော်တွင်မိုးတိမ်တိုင်၌ထင်ရှားတော်မူ၍မိုးတိမ်တိုင်သည်တဲတော်တကားကအပေါ်မှတည်နေ၏။တဖန်မောရှေအားဒါဝရဖျားကသင်သည်ဘူဘီတို့နှင့်အိပ်ပျော်သောအခါဤလူမျိုးသည်ထ၍ယခုတွားသောပြည်၌နေသောတပန်းမျိုးသားကိုးကွယ်သောဖျားတို့နှင့်မှားရင်၍ငါကိုစွန့်လျက်ငါဖွဲ့ထားသောဗြိဉ္ဇတရားကိုဖျက်လိမ့်မည်ထိုအခါငါသည်အမျက်တော်ထွက်၍သူတို့ကိုစွန့်မည်သူတို့မှငါမျက်နှာကိုလွှဲသည်ဖြင့်သူတို့သည်ပျက်စီး၍ဘေးဒဏ်ရင်မှန်အပေါင်းတို့နှင့်တွေ့ကြုံကြလိမ့်မည်ထိုအခါသူတို့ကငါတို့ဖျားသခင်သည်ငါတို့တွင်ရှိတော်မမူသောကြောင့်ဤဘေးဒဏ်တို့သည်ငါတို့အပေါ်မှရောက်တည်မဟုတ်လောဟုဆိုကြလိမ့်မည်သူတို့သည်အခြားတစ်ပါးသောဖျားတို့နောက်သို့လွှဲသွား၍ပြုသောဒုစရိုက်အပေါင်းတို့ကြောင့်ထိုအခါငါသည်ကိုမျက်နှာကိုဧကမှန်လွှဲမိ။ယခုမှဓမ္မတီချင်းကိုရေးထားကြလော။ထိုတီချင်းကိုဣဒေလအမျိုး
တဖက်၌ငါအဖို့တက်တည်ဖြစ်စေခြင်းကသူတို့သည်နှုတ်ကျက်ရအောင်တင်စီကြလောအကြောင်းမူကားသူတို့၏ဘိုးဘီတို့အားငါချိန်ဆို၍နို့နှင့်ပြားရည်စည်းသောပြည်တို့သူတို့ကိုငါဆောင်သွင်းသည်ဖြင့်သူတို့သည်ဝါစွာစားရ၍စူဖြိုးသောအခါအခြားတစ်ပါးသောဖျားတို့ထံသို့လွှဲသွား၍ဝတ်ပြုကြလိမ့်မည်ငါကိုပုန်ကန်၍ငါပရိညာတရားကိုဖျက်ကြလိမ့်မည်ဘေးဒဏ်ရံမှန်အပေါင်းတို့နှင့်တွေ့ကြုံသောအခါထိုတည်ခြင်းသည်သူတို့တစ်ဖက်၌တက်တည်ခံလိမ့်မည်သူတို့အမျိုးနွယ်သည်နှုတ်ကျက်မမေ့ရော့ရာငါချိန်ဆိုသောပြည်တို့ငါဆောင်၍မသွင်းမီယခုပင်သူတို့ကြံစီသောအကြံစီကိုငါတိဤဟုမိန့်တော်မူ၏မောရှိသည်လည်းထိုနေ့၌ဓမ္မတိချင်းကိုရေးထား၍ဣတရေလမျိုးသားတို့အားတင်လေ၏တဖန်တို့ဤသားယောရှုအားဒါဝရဖျားကတင်သည်အာယူ၍ရင်ရင်ရှိလောငါချိန်ဆိုသောပြည်တို့ဣတရေလမျိုးသားတို့ကိုဆောင်သွင်းရမည်ငါသည်တင်နှင့်တူရှိမည်ဟုမှားထားတော်မူ၏ငင်းစနလီမ30မောရှိသည်ဤပညာတရားစကားတော်အလုံးစုံတို့ကိုအကုန်စင်ရေးထားပြီးမှအာရဖျားဤပြင်းရင်တစ်တာတို့ကိုထမ်းတော်လေဝိသားတို့ကိုခေါ်၍ဤပညာတိကျမ်းစာသည်တင်တို့အမျိုးတစ်ဖက်၌တက်တည်ဖြစ်မည်အကြောင်းထိုစာကိုယူ၍တင်တို့ဘုရားသခင်သာရဖျားဤပြင်းရင်တစ်တာတို့အနားမှတင်ထားကြလောတင်တို့အမျိုးသည်ပုံကန်တက်သောသဘောခိုင်မာသောသဘောရှိကြောင်းကိုငါတည်ငါအသက်ရှင်၍တင်တို့တွင်နေစဉ်ခါယနေ့ပင်တင်တို့သည်သာဝရဘုရားကိုပုန်ကန်ကြပြီငါတည်သောနောက်ထိုမြတ်မကပြုကြလိမ့်မည်တင်တို့အမျိုးနွယ်အသက်ကြီးသူအရာရှိသူအပေါင်းတို့ကိုငါထံမှစုဝေးစေကြလောဤစကားတို့ကိုသူတို့အားဟောပြော၍သူတို့တစ်ဖက်၌ကောင်းကင်မြေကြီးကိုငါတိုင်တည်မည်အကြောင်းမူကားငါတည်သောနောက်တင်တို့ဒီလုံလုံဖောက်ပြန်၍ငါမှားထားသောလမ်းမှလွှဲသွားကြလိမ့်မည်ကိုငါသိ၏။နောင်ကာလတွင်သာရဖျားရှေ့တော်၌ဒူးဆဲကိုပြု၍ကိုလက်နှင့်လှုပ်ဆောင်သောအားဖြင့်အမျက်တော်ကိုနှိုးဆော်သောကြောင့်တင်တို့ဒီဘေးဥပါနှင့်တွေ့ကြုံကြလိမ့်မည်ဟုတတိပေးလေ၏။မောရှိသည်ဣတရေလပရိသတ်အပေါင်းတို့အားအကုန်စင်မွဲ့ဆိုသောတည်ခြင်းစကားဟုမူကားကံကြီး32အငယ်14အိုကောင်းကင်နားထောင်လော့ငါပြောမိအိုမြေကြီးငါမွဲ့ဆိုသောစကားကိုကြားလော့ငါဒေသနာသည်မိုးရီကဲ့သို့ဆက်ဆက်ကြ၍ငါစကားသည်နှင်းကဲ့သို့ဖြင်းညင်းစွာတက်ရောက်လိမ့်မည်နုသောပြိုးပင်ပေါ်မှရွာသောမိုးကဲ့သို့၎င်းမြက်ပင်ပေါ်မှမြားပြသောမိုးရီကဲ့သို့၎င်းဖြစ်လိမ့်မည်ငါသည်သာဝရဘုရား၏နာမတော်ကိုပေါ်ပြသည်ဖြစ်၍ငါတို့ဘုရားသခင်၏ဘုံအနုဘော်တော်ကိုချီးမွမ်းကြလော့ဘုရားသခင်သည်မူလအမြင့်ဖြစ်၍အမှုတော်သည်စုံလင်ပေ၏စီရင်တော်မူသမျှတို့သည်တရားနှင့်ညီလျက်တစ္ဆာဆောင်သောဘုရားအပြစ်ကင်းလွတ်၍ဟုတ်မှန်ဖြောက်မှတ်သောဘုရားဖြစ်တော်မူ၏သူတို့သည်ယိုယွင်းကြပြီးဘုရားသခင်၏သားမဟုတ်အညစ်အကြေးကတ်ကြ၏သဘောကောက်၍ဖောက်ပြန်သောအမျိုးဖြစ်ကြ၏အိုပညာမဲ့သောလူမိုက်တို့ဒါဝရဖျားကြီးသူတော်ကိုဤသို့ဆက်မည်လောဒါဝရဖျားသည်တင့်ကိုဖြစ်စေသောအဖတင့်ကိုဖန်ဆင်း၍နေရာချသောသူဖြစ်တော်မူသည်မဟုတ်လောရှေးကာလကိုအောင်းမေလောလွန်လေပြီးသောနှစ်ပေါင်းများကိုဆင်ញံလောတင့်အဖကိုမေးမြန်းလျင်သူသည်ဖော်ပြလိမ့်မည်အသက်ကြီးသူတို့ကိုမေးမြန်းလျင်သူတို့သည်ပြောဆိုကြလိမ့်မည်အမြင့်ဆုံးသောဖျားသည်အာနန်ဤအမျိုးအနွယ်ဖြစ်သောလူမျိုးတို့ကိုပိုင်းခြား၍အမွေမြေကိုဝေပေးသောအခါဣတရေလအမျိုးသားတို့အရေးအတွက်ကိုထောက်ရှု၍လူမျိုးတို့နေရာအပိုင်းခြားကိုစီရင်တော်မူ၏ဒါဝရဖျား၏အဖို့ကလူမျိုးတော်သည်ယာကုပ်မျိုးသည်အမွေခံတော်မူရာဖြစ်သည်လူစိတ်ညံသောအရာတားရဲမြည်၍လွတ်လပ်သောတောလွင်မြေ၌ယာကုပ်ကိုတွေ့တော်မူသောအခါဝန်းရံစည်းကာခြင်းတွင်တင်ချင်းကျေးဇူးကိုပြု၍မြေဆန်တော်ကဲ့သို့စောင့်တော်မူ၏ရွှေလင်းသာသည့်အတိုက်ကိုမှွေလျက်ပန်းငယ်တို့အပေါ်မှာလှုပ်ရှားလျက်အတောင်တို့ကိုဖြန့်လျက်ပန်းငယ်တို့ကိုယူ၍မိမိအတောင်တို့ဖြင့်ဆောင်းတကဲ့သို့ဒါဝရဖျားတပါးသည်သာလျှင်ယာကုပ်ကိုဆောင်းတော်တော်မူ၏အခြားတပါးသောဖျားမြည်မြမရှိမြေကြီးပေါ်မှာမြင့်မြတ်သောအရတ်တို့၌နေရာချတော်မူသည်ဖြင့်
तू दी मे अति नंगू सा युए चौथेगा प्याजी को लगाओ मी पा चौथेगा सी को लगाओ तो तंगे सी उ भाषा म्यो तो दी सैठी सी उ चौं सबा चौका सी उ ने दगा नुआ नुडन ने तो नु को लगाओ सो मी अचाओ सी इन दो मु युए तीन दी सबी अतवे सिकु तौ या29:32 मति बुदो फिया भूबे दो मचाव पुदो फिया ते तो आ ये पुजो जाई ते फिया मूला मे को ते ममा मे ते को पांचे नो मुदो फिया ते केंगो ते मिलियो भी तो अमु को थावरा फिया मिन दो का अम्या दो ट्वे तांत मी दो लोगो सुन्पे दो मुले गाड़ी को मिया ना को तुरो मार्ग मी तुरो दी अपे तो सोमी को गाची मी तबो काई मा दो अम्यो तेसा मिशी दो तांत मी पिचाई भैया मऊदो या आफे गाधी न्यूजू दो सही सीजे चेगा प्यूजा भी अची नी दो या आफे गा अम्य को नो सो जा भी दो फी वे मे या दो लुम्यो आफे तुरो दी न्यूजू दो सही सीजे चेगा लगाओ पिन्या मिशी दो लुम्यो आफे सही सो से चेगा लगाओ गा प्यू मी गाधी अम्य थ्रो वे मिशो दे फे अन्य सों दो मरना नेंगा दो लंगले मी मेने मे ती नंगू चुन से टे टाइम लंगले मी तुरु अपोमा बे उब मियागो गा पु मी गा मियारोगो अकों से पी मी तुरु दी मुते छे शेंगो खाया पू लौजे बे पे स्वादो फेसी जे बे आफे सों सों जाले मी ताये दो ई त्वागो लगाओ मे नाइ चेने दो मुए असे को लगाओ तुरु नाइ गा से लो मी एम पे नाइ डा बे एम ट्वे नाइ चौमे फ्वेदो बे दी लुब्यो ने अप्यो को लगाओ नो सो तंगे ने उसान प्यो दो तू को लगाओ फेसी ले मी यंदु ई मन मन ना को गा म चौ ले लगाओ यं बे प्यो दो तुरो दी ठौं ल्वा ले ई अमु अलों सों को डावर फिया म प्यो बोंची दो गा रो ले यो प्यो भी हु प्यो मी को सो ये ज्या म शी ले लगाओ तू दो को मे जी सों टाइ औ अय्या तु क्वे ब्या से युए अबे तु म्या म औ मे से जे गा पे शे मी हु गा अचान शी अचाव मुगा तुरो दी पिन्या दरी मिशी न्यांकें दो लुम्यो फिजाई पिन्या गो या युए इ अमु गो ना ले जा बासे दो नौ सों काला नाई अबे दो पिमी गो सिंजें जा बासे दो हु मैं नौ मुई अंगे तों से मां ले से ते तुरो खोलों या चाव दी तुरो गो मयां थावरा प्या दी तुरो गो अटो ममूलें लुटियाव दी लुटतां गो अबे दो ने नाई मिनी लू नियाउती लू तताउं गो अपे तो पीसे नाइमीनी गारो ई यंदु म्यासी सोंप्यात तो ले तुरो चाउती गारो चाउने मतु तुरो सबे न्वे बेंदी तोडों सबे न्वे बेंम्यो गोमोरा म्ये नाइ पाउ तो अपे म्यो फी तुरो सबे ती दी खा तो अपे ई अती फी वे सबे ती प्यो तो दी खा तो अयाता ने पी सों जाई तुरो सबे ये दी नगा से पी थान तो मुई जो से तो फी ई अमु दी ngat tham ma to tha lye nga banda tai nai da sai kha lye shi di mho lo a pye tia ko si yin ya do a khwin a pye ni a lyaw sat pe ya do a khwin ko nga pai mi a chain tan ma tu ro che di chho le mi tu ro nai be yauk do a chain ni bi tu ro twe chong ya do a mu di a lyan myan yauk la le mi da ra phya di mi mi lu ro a pho tia si yin do mu mi ko ro i chon do di de ko kong chang अचौ खा या दो तू लुत दो तू त्याव म्या मिसि चांग को मिएन दो खा तुरो अमु चांग नौंडा या दो मुले तुरो फिया तुरो खोलों दो चौक दी अपे मा सि दनी तुरो पूजो दो सी उ को सा युए तों लौ या पूजो तका जपि ये को ताव दो तुरो दी अपे मा सि दनी तुरो दी था युए तिन नो को क्वे का सौम बाली सी गा दी कोरेन आ फि फिया फि चांग को लगाओ ना मरबा अच्छा दो फिया मिशी चांगो लगाओ जीशु जालो ना दी अत्ते को तेजे ई अत्ते को ले शेंजे ई
ငါသည်အနာပေါ်စီခြင်းငါတန်ခတ်ပြီးအနာကိုလည်းပျောက်စေ၏ငါလည်းမအဘဲသူမြတ်မကယ်မနှုတ်နိုင်ငါသည်အစဉ်အမြဲအသက်ရှင်ပေ၏ဟုငါလက်ကိုကောင်းကင်သို့ချီ၍ကျိန်ဆို၏ငါသည်ပြောင်လဲသောဓာတ်ကိုတွေး၍တရားစီရင်စပြုလေငါရံသူတို့၌အပြစ်တရားကိုစီရင်မည်ငါကိုမုံသောသူတို့ခံတိုက်သောအပြစ်လျောက်ငါဆက်ပေးမည်အငယ်52မှ59ငါပြားတို့ကိုအသွေးနှင့်ရင့်မှုစေမည်ငါဓာတ်သည်အသားကိုစားလိမ့်မည်တတ်သောသူလက်ရသောသူတို့၏အသွေးရံသူအကဲမှုတို့၏ဥကောင်းကိုစားတောက်လိမ့်မည်ကဗားမျိုးသားတို့တင်တို့သည်ဘုရားသခင်၏လူမျိုးနှင့်အတူဝမ်းမြောက်ခြင်းရှိကြလောအကြောင်းမူကားကိုရောဤကျွန်တို့ကိုတတ်သောအပြစ်နှင့်အလျောက်ဒဏ်ပေး၍ကိုရောဤရံသူတို့၌အပြစ်တရားကိုစီရင်တော်မူမည်ပြည်တော်နှင့်မိမိလူမျိုးကိုကယ်မတနာတော်မူမည်ဟုသောဤတခြင်းစကားကိုမောရှိသည်လာ၍နှုံသားယောရှုနှင့်အတူလူများတို့အားဟောပြောမွေ့ဆို၏ထို့သောမောရှိသည်ဤစကားအလုံးစုံတို့ကိုဤကြေလမျိုးသားအပေါင်းတို့အားအကုန်စင်ဟောပြောမွေ့ဆိုပြီးလင်တင်တို့အားယနေ့ငါတက်တည်ခံသမျှသောစကားတို့ကိုနှလုံးသွင်းကြလောတင်တို့တားသမီးတို့သည်ဤပညာတရားစကားတို့အလုံးစုံတို့ကိုစောင့်ရှောက်စေခြင်းဟာသူတို့အားထက်ဆင်၍မှားထားရကြမည်ဤအမှုသည်တာမညာအမှုမဟုတ်တင်တို့အသက်နှင့်ဆိုင်သောအမှုဖြစ်၏ယောဒန်မြစ်ကိုကူး၍ဝင်စားလက်တန်သောပြည်၌ဤအမှုကိုစောင့်ရှောက်လေကိုအသက်တာရှည်ကြလိမ့်မည်ဟုပြောဆို၏အငယ်58မှ52ထိုနေ့ချင်းတွင်ဒါဝိဒ်ဖျားကယေရီခေါမြို့တစ်ဖက်မောဘပြည်အာဘရင်တောင်ယိုနေဘောတောင်ထိပ်ပေါ်သို့တက်၍ဤတွေလာအမျိုးသားတို့အားငါအပိုင်ပေးသောခန္ဓာပြည်ကိုကြည့်ရှုလော။တင့်ကိုအာယုန်သည်ဟောရတောင်ပေါ်မှတည်၍မိမိလူမျိုးစည်းဝေးရာသို့ရောက်တဲ့သို့တင်းဒီလဲတက်သွားသောဤတောင်ပေါ်မှတည်၍တည်ဤလူမျိုးစည်းဝေးရာသို့ရောက်လော။အကြောင်းမူကားတင်တို့ဒီဇီနာတော်ကာဒီရှာယွာမေရိဘတ်ဆိုင်းရဲ့အနာမှာဣဒရလာအမျိုးသားတို့ရှေ့မှာငါ့ကိုမယုံမသေးပြုပြစ်မှားကြပြီထို့ကြောင့်ဣဒရလာအမျိုးသားတို့အားငါပေးသောပြည်ကိုတင်ဒီကိုမျက်စိနဲ့မြင်တော်လဲထိုပြည်တို့ဝင်စားရဟုမောရှိအားမိန်တော်မူ၏အခန်းကြီး33အငယ်1မှ9ဘုရားသခင်လူမောရှိသည်မတည်မီဤတွေလာအမျိုးသားတို့ကိုကောင်းချီးပေးသောမင်္ဂလာစကားဟုမူကားဒါဝိဒ်ဘုရားသည်တိနာတောင်ပေါ်ကကြော့တော်မူ၏ဇီးရရမှထိုလူတို့အားနေထွက်တော်မူ၏ပါရန်တောင်ပေါ်ကရောင်ကြီးထွန်းပတော်မူ၍တန်ရှင်းသောသူအထောင်အပေါင်းတို့နှင့်အတူကြော့တော်မူ၍ဓမ္မမီးသည်ဤတွေလာသူတို့အဖို့လက်ရလက်တော်မှထွက်လေ၏အကယ်စင်စစ်ထိုလူမျိုးကိုချစ်တော်မူ၏မိမိတန်ရှင်းသူအပေါင်းတို့သည်အထံတော်ပါတွင်ရှိကြ၏သူတို့သည်ခြေတော်ရင်း၌ပြတ်ဝ၍စကားတော်တို့ကိုနားခံကြလေ၏ယာကုပ်အမျိုးပရိသတ်အမွေခံရသောဓမ္မတရားကိုမောရှိသည်ငါတို့အားထား၏ဣဒရေလအမျိုးမင်းများနှင့်တကားအမျိုးအနွယ်များတို့သည်စည်းဝေးသောအခါထိုသူသည်ယေရှုအမျိုး၌ရှင်ဘုရင်ဖြစ်၏အငယ်6မှ7ရုဘင်အမျိုးမသေးအသက်ရှင်၍သူ၏လူတို့သည်များပါစေသောယူဒအမျိုးကိုကားအိုးထာဝရဘုရားယူဒစကားတန်ကိုနားထောင်၍သူ့ကိုအမျိုးသားချင်းတို့ရှိရသူဆောင်ခဲ့တော်မူပါမိမိလက်တို့သည်မိမိအဖို့တံပါစေသောသူ့ကိုရန်သူတို့လက်မှကယ်တင်တော်မူပါလေဝိအမျိုးကိုကားတင်ဤသူ့မိနှင့်ဥရင်သည်မတ်တာရ၌တင်စုံစမ်း၍မေရိဘတ်ဆန်း၏အနားမှတင်ဆန့်ကျင်ပဲ့ပြုသောတင်ဤတန်ရှင်းသူ၌ရှိပါစေသောထိုသူသည်ကိုမိဘဖြစ်တော်လဲငါမတွေ့မမြင်ဟုဆိုတတ်၏ကိုညီကိုကိုလည်းမမှတ်တတ်ကိုသားသမီးကိုလည်းမသိတတ်အကြောင်းမူကားစကားတော်ကိုနားထောင်၍ပရိညာတရားတော်ကိုစောင့်ရှောက်တတ်၏သူတို့သည်စီရင်တော်မူချက်တို့ကိုယာကုပ်အမျိုး၌၎င်းတရားတော်ကိုဣသရေလအမျိုး၌၎င်းတွင်တင်ကြလိမ့်မည်မိရှုရနန္တာဘောင်းကိုရှေ့တော်၌၎င်းတကိုယ်လုံးမိရှုရရစ်ကိုရစ်ပလင်တော်ပေါ်၌၎င်းတင်ထားကြလိမ့်မည်အိုထာဝရဖျားသူ၏ဥစ္စာကိုကောင်းချီးပေး၍သူလှုပ်ဆောင်သောအမှုကိုလက်ခံတော်မူပါသူတစ်ဖက်၌ထား၍
သူ့ကိုမုံသောသူတို့သည်နောက်တဖန်မထနိုင်အောင်သူတို့ခါးကိုချိုးတော်မူပါ။အငယ်၁၂မှ၁၉ဗိယာမင်းအမျိုးကိုကဒါဝရဖျားချစ်တော်မူသောသူသည်အထံတော်ဘန်းတွင်လုံခြုံစွာနေရလိမ့်မည်သူကိုအစဉ်မြဲဖုံးလွှမ်း၍သူ၏ပခုံးကြားမှနေရာချတော်မူလိမ့်မည်ယောသမျိုးကိုကထိုအမျိုးနေသောပြည်သည်အထက်မိုးကောင်းကင်ဘန္တံအဖျင်၎င်းအောက်အရ၌ပုံကွယ်၍နည်းနည်းသောအရာအဖျင်၎င်းနေဖြစ်စေသောဘန္တံလမ်းဖြစ်စေသောဘန္တံအဖျင်၎င်းအသက်ကြီးသောတောင်ထိပ်မြဲမြံသောတောင်တဲကထွက်သောဗန္ဒံအဖျင်၎င်းမြေကြီးဗန္ဒာစုံလင်ရာအဖျင်၎င်းဒါဝရဖျားပေးတော်မူရာ၌မင်္ဂလာရှိပါစေသောခြုံ၌နေတော်မူသောသူ၏ကျေးဇူးတော်သည်ယောသတ်ကောင်းပေါ်မိမိအကိုတို့တွင်အကြီးအကဲဖြစ်သောသူ၏ခေါင်းထိပ်ပေါ်မှတက်ရောက်ပါစေသောသူ၏ဘုံသည်နွာလာဥတ္တပဘုံကဲ့သို့၎င်းသူ၏ဥဂျူတို့သည်ကြံ့ဥဂျူကဲ့သို့၎င်းဖြစ်ကြ၏ထိုဥဂျူတို့နှင့်လူအမျိုးမျိုးတို့ကိုမြေကြီးဆွန်းတိုင်အောင်တပြိုင်နက်ထိုးခတ်လိမ့်မည်အေဖရင်အမျိုးသားအပေါင်းတောင်းမနာရှေအမျိုးသားအထောင်တောင်းပေသည်အငယ်၁၈မှ၂၅ဇာဘူးလုံအမျိုးကိုကအိုဇာဘူးလုံအမျိုးထွက်သွားရမှု၌ဝမ်းမြောက်လောအိုဣတခာမျိုးမိမိတဲ၌နေလျက်ဝမ်းမြောက်လောထိုအမျိုးတို့သည်လူများတို့ကိုတောင်းတော်တို့ခေါ်၍တောင်တော်၌တရားသဖြင့်ရစ်ပူဇော်ကြလိမ့်မည်ပင်လယ်စည်းစိမ်တဲ၌ကွက်ထားလျက်ရှိသောဗန္ဒာကိုနှုတ်ဆုကြလိမ့်မည်ဂန့်အမျိုးကိုကဂန့်အမျိုးကိုကျယ်ဝန်းစေသောသူသည်မင်္ဂလာရှိတော်မူစေတည်းထိုအမျိုးသည်ရှင်သေးကဲ့သို့နေ၍လက်ရုပ်နှင့်ဥထိတ်ကိုဆုပ်ဖက်တတ်၏ရှေးဥစွာသောအဖို့ကိုမိမိအဖို့ရွေး၍တရားမီခွဲဝေရာထိုအရ၌လုံခြုံရ၏လူများတို့၏အကဲမှုပြုလျင်လိုက်လာ၍ဒါဝရဖျား၏တရားမှုဤတွေလအမျိုး၌စီရင်တော်မူချက်တို့ကိုပြုလေ၏ဒံမျိုးကဒံမျိုးသည်ရှင်သစ်တငယ်ဖြစ်၍ဘာရှံပြိမှခုံလိမ့်မည်နတ်တလိအမျိုးကအိုနတ်တလိအမျိုးကျေးဇူးတော်နှင့်ကြွယ်ဝ၍ဒါဝရဖျားပေးတော်မူသောမင်္ဂလာနှင့်ပြည့်စုံလျင်အနောက်ပိုင်းတောင်ပိုင်းကိုဝင်စားလောအာရှမျိုးကအာရှမျိုးသည်တာသမီကိုရ၍မင်္ဂလာရှိပါစေသောဤကိုချင်းစိတ်နှင့်တွေ့ခြင်းမိမိခြေကိုစီ၌နှစ်ချင်းရှိပါစေသောတည်တကားကလန့်ခြင်းတို့သည်တန်နှင့်ကြေးဝါဖြင့်ပြီးကြလိမ့်မည်တည်နေ့ရက်ကာလဖြစ်သည့်အတိုင်းသင်အစွမ်းတတ်သည့်ဖြစ်လိမ့်မည်အငယ်26မှ29တင်ကိုပြုစုစေခြင်းငှာဘုံအနုဘော်နှင့်ပြည့်စုံလေမိုးကောင်းကင်ကိုစီရင်တော်မူသောယေရှုအမျိုး၏ဘုရားသခင်နှင့်တူသောသူမရှိရှေးဥစွာသောဘုရားသခင်သည်တင်ခိုလုံရာဖြစ်၍နေဆာထာဝရလက်ယုံတော်ဖြင့်တင်ကိုထောက်မတော်မူ၏ယံသူတို့ကိုတင့်ရှိမှနှင်ထုတ်၍သူတို့ကိုဖျက်ဆီးသောအခွင့်ပေးတော်မူမည်ဤတွေလာမျိုးသည်ဘေးလွတ်၍တမျိုးသည်နေရလိမ့်မည်ယာကုပ်အနွယ်သည်စပါစပြည့်နှင့်ပြည့်စုံသောပြည်၌နေရာကျ၍မိုးနှင်းရေလဲဆက်ဆက်ကြလိမ့်မည်။အိုဤတွေလာမျိုးတင်သည်မင်္ဂလာရှိ၏။ဒါဝရဖျားကဲ့တင်တော်မူသောအမျိုးတင်နှင့်အဘဲသူတူသည်။ထိုဖျားသည်တင့်ကိုကွက်ကာသောဒိုင်းလွှာတင့်ကိုချီးမြောက်သောဒါန်လက်နှင့်ဖြစ်တော်မူ၏။တင်ဤရန်သူတို့သည်တင့်ရှင်မှရှုံ၍တင်သည်သူတို့၏မြင့်မြတ်သောအရတ်တို့၌နင်းရလိမ့်မည်ဟုမွတ်ဆို၏။အကန်ကြီး34အငယ်1မှ8ထို့နောက်မောရှိသည်မောဘလွင်ပြင်မှတွား၍ယေရီခေါမြို့တစ်ဖက်နေဘောတောင်ပိတကာထိပ်ပေါ်သို့တက်သည်ဖြင့်သာရဖျားသည်ဒံမြို့တိုင်အောင်ဂိလက်ပြည်တစ်လျှောက်လုံးနတ်တလိပြည်တစ်လျှောက်လုံးအေဖရင်ပြည်မနာရှေပြည်နှင့်တကွာအဝေးဆုံးသောပင်လယ်တိုင်အောင်ယူရာပြည်တစ်လျှောက်လုံးတောင်ပြည်နှင့်တကွာဇောရမြို့တိုင်အောင်စွန်ပလွန်မြို့တီးဟူသောယေလီခေါမြို့တည်သောကျိုက်နှင့်လွင်ပြင်တို့ကိုပြတော်မူ၏။ဒါဝရဖျားကလည်းငါဒီအာဗြဟံဤဆက်ယာကုပ်တို့အားချိန်ဆို၍တင်းအမျိုးနွယ်အားငါပေးမည်ဟုဂရိထားသောပြည်ကိုကြည့်လော။တင်းဒီကိုမျက်စိနှင့်မြင်ရသောအခွင့်ကိုငါပေး၏။တို့ရတွင်ကူး၍မတော်ရဟုမိန်တော်မူ၏။သူတို့ဒါဝရဖျားမိန်တော်မူသည့်အတိုင်းဒါဝရဖျား၏ကျွန်းမောရှိသည်
မောဘပြည်ထိုအရက်၌အနိစ္စရောက်၍ဘက်ဖေကူရာမြို့တစ်ဖက်မောဘပြည်တစုံတစ်ခုသောကျိုင်း၌တင်းကြိုတော်မူ၏မောရှိ၏တင်းကျိုင်းကိုယနေ့တိုင်အောင်အဘယ်လူမျှမတိရာမောရှိသည်အနိစ္စရောက်သောအခါအသက်120ရှိ၏သူ၏မျက်စိမမုန်သေးခွန်အားလည်းမလျော့သည်ဤတွေလအမျိုးသားတို့သည်မောရှိကိုအောင်းမြေ၍မောဘလွင်ပြင်၌အရက်30ပတ်လုံးငိုကြွေးမြည်တမ်းခြင်းကိုပြုကြ၏အငယ်ကူမဆနှစ်မောရှိအတွက်ငိုကြွေးမြည်တမ်းသောနေ့ရက်ကာလလွန်ပြီးမှနှုံဤသားယောရှုသည်အထက်ကမောရှိ၏လက်တင်မင်္ဂလာကိုခံရသဖြင့်ပညာသဘောနှင့်ပြည့်စုံသောသူဖြစ်၍ဣသရေလအမျိုးသားတို့သည်ယောရှု၏စကားကိုနားထောင်လေမောရှိအားသာဝရဖျားမိန့်တော်မူသည့်အတိုင်းပြုကြ၏သာဝရဖျားစေလွတ်တော်မူ၍အေဂိုတုပြည်တွင်ဖာရောပြည်နှင့်သူ၏ကြောင့်မဆ၍ပြည်သားအပေါင်းတို့၌နမိတ်လက္ခဏာအံ့ဘွယ်သောအမှုအလုံးစုံတို့ကိုပြု၍ဣသရေလအမျိုးသားအပေါင်းတို့ရှေ့မှမဟာတကူတော်နှင့်အလွန်ကြောက်မဲ့ဖွယ်သောအမှုရာအပေါင်းတို့ကိုပြလေရာတွင်သာဝရဖျား၏မျက်နာတော်ကိုကိုယ်တိုင်ကိုချက်ဖူးမြင်ရသောပရောဖက်မောရှေကဲ့သို့နောက်တပံဣဒရလအမျိုး၌သူနှင့်သူသောပရောဖက်တစုံတပံမျှမပေါ်မထွန်းရှင်မောရှေစီရင်ရေးထားသောတရားဟောရာကျမ်းပြီး